တုံးနိုင်ငံခေအခန်း48ရောင်စီမြစ်ကန်စားတောက်ပွဲဝေ66ချင်းဆိုခြင်းမြောက်ပိုင်းစစ်တပ်တို့သည်တင်ပို့တို့ကိုချိုးဖြစ်ချီကစစ်တိုက်ခြင်းရှေ့အခန်းတွင်ဖန်ထုံကိုလူတဦးမှလှမ်းတားလိုက်သည့်အကြောင်းကိုဖော်ပြခဲ့ပြီးဖြစ်သည်ဖန်ထုံမှလှည့်ကြည့်လိုက်ရာထို့သူမှသူ့တငယ်ချင်းဖြစ်သူရွှီရှူဖြစ်နေ၍စိတ်ပူပန်မှုလျှော့သွားသည်ဘေးဘီဝဲရတွင်မည်သူမျှမရှိမသိသောအခါဖန်ထုံမှကျုပ်အစီစဉ်ကိုခမည်းဝင်နှောက်ရှက်တော့နှမျောစရာပဲတောင်ပိုင်းပြည်နယ်60တခုကလူတွေရဲ့အသက်ကခမည်းလက်ထဲမှာရှိတယ်ဟုတ်ပြောသည်ရွှီရှူမှပြုံးကဒါဆိုမြောက်ပိုင်းကစစ်သား8,300နဲ့မြင်းတွေရဲ့ကံကြမ္မာကြတော့ကိုဟုတ်မေးသည်ခမည်းကကျုပ်ကြံကိုဖြတ်မလို့လားဦးကြီးတော်လူပိကကျုပ်အပေါ်ထားခဲ့တဲ့ဂျေဇူးတရားကိုရောကျုပ်အမေကိုတေးစီခဲ့တဲ့66ကိုလက်စားချင်မယ်ဆိုတာရောမမေ့ပါဘူးနောက်ပြီး66ကိုအကြံဉာဏ်ကြီးမပေးဘူးလို့ပြောခဲ့ပြီဒါကြောင့်ခမည်းရဲ့အကြံကိုဖြတ်ပါအောင်မလားဒါပေမဲ့ကျုပ်က66စစ်တပ်နဲ့အတူလိုက်ပါလာတာသူတို့ကဒုက္ခရောက်ရင်ကျုပ်လည်းဒီအချက်တဲကနေဘယ်လုနိုင်မှာမလဲခမည်းသာကျုပ်လုံလုံချုံချုံနဲ့လုံမြောက်နိုင်မယ့်နီလန်းကိုပြောပြရင်ကျုပ်ပါဆက်ကိုပိတ်ပြီးထွက်သွားပါမယ်။ခမည်းကတလောက်ထက်မြက်တာအလွယ်တကူနဲ့လွတ်လွတ်နိုင်ပါလေ။ဒါပေမဲ့လေခမည်းအကြံကိုနားထောင်ချင်သေးတယ်။ထို့အခါဖန်ထုံသည်ရွှီရှူနာကတ်ကတီတို့ပြောသည်။ရွှီရှူမှလည်းကြေနှက်သွားသည့်ဟန်ဖြင့်ဖန်ထုံအားဂျေဇူးတင်ပြီးပြန်ထွက်သွားသည်။ဖန်ထုံသည်လည်းတောင်ပိုင်းစိတ်ကန်းသို့ပြန်သွားသည်။တငယ်ချင်းဖြစ်သူပြန်သွားသည့်အခါရွှီရှူသည်လည်းတက်စခန်းအတွင်းတွင်ကောလာဟာလာများဖြန့်နေသည်စစ်သားတို့သည်ထိုကောလာဟာလာတို့ကိုချင်းချင်းတီးလို့ပြောနေကြသည်အချို့သောစစ်သူကြီးတို့က66စီတွားကတက်စခန်းထဲမှာဟန်ဆွေနဲ့မာချန်တို့ကရှီလျန်ကနေမြို့တော်ကိုတိုက်ဖို့ချီတက်လာပြီးဆိုပြီးကောလာဟာလာတွေပြန်နေတယ်ဟုတ်ပြောသည်66သည်မှုထန်းတို့ကိုခေါ်ကားတိုင်မဲ့လေသည်စစ်စခန်းထဲမှာဟန်ဆွေနဲ့မာချန်တို့ကစစ်ချစ်တက်လာမယ်ဆိုတဲ့သတင်းတွေကပြန့်နေတယ်။အဲ့ဒီသတင်းကအမှန်လားအမှားလားမသိဘူး။ဒါကြောင့်တတိထားရမယ်။ထို့အခါရွှီရှူမဝန်ကြီးချုပ်ကကျွန်ုပ်ကိုသဘောထားကြီးကြီးနဲ့ယာဒူးနေရာပေးထားတာ။ကျွန်တော်ဘာမှမလုပ်နိုင်သေးဘူး။ကျွန်ုပ်ကိုစစ်သား3,000ပါပေးရင်ချက်ချင်းစံခန့်တက်ကိုချစ်တက်ပြီးကာကွယ်ပါမယ်။ကိစ္စထွေထွေတူရှိရင်တည်ပို့ပါမယ်ဟုတ်ပြောသည်ခမည်းသာတော်ရင်တော့ကျုပ်လည်းစိတ်အေးနိုင်တာပေါ့ခန့်တက်မှာစစ်သားတွေကရှိပြီးသားပါအဲ့ဒီစစ်သားတွေကိုခမည်းစိတ်တိုင်းကြစီမံပါဒါပြင်စစ်သား3,000ရေရှေ့ပြေးတက်ဖြစ်ចောင်းပါကိုချက်ချင်းလွတ်လိုက်မယ်သူနဲ့ရွှီရှူသည်လဲចောင်းပါနဲ့အတူထွက်သွားသည်၎င်းမှာဖန်ထုံဤအကြံပင်ဖြစ်သည်ထိုအခါ66လဲစိတ်အေးသွားပြီးသူဤစစ်တပ်တို့ကိုလဲ့လေကြည့်ရှုနေသည်ကြီးတပ်တို့ကိုကြည့်ပြီးနောက်ရေတပ်ကိုသွားသည်ရေတပ်ဖွဲ့သည်နတ်တန်းခွဲကစခန်းချထားပြီးတင်မောတိုင်းပေါ်တွင်များနှင့်ဒူးလေးသမားတစ်ထောင်စီရှိသည်ကျောင်းအားနှင့်13နှစ်မြောက် AD 908 17လပိုင်းဤတစ်ခုသောလှပညာဝေ66သည်သူ့လက်အောက်ရှိခေါင်းဆောင်တို့ကိုဖိတ်ကစားတော့ပွဲကျင်းပသည်စားတော့ပွဲကျင်းပသောနေရာမှာအင်မတန်လှပသည်တောင်ဖက်ရှိတောင်ကုန်းတို့သည်နောက်ခံပကြီကားချက်တစ်ဖွဲရှိနေသည်အရှိဖက်ရှိခြိုင်ဆောင်နေနမိတ်ကိုလှမ်းမြင်နေရပြီးမြစ်မှတစ်စင်မြောက်ဖက်သို့မျောကြည့်လိုက်ရင်ရှာခုကိုမြင်ရသည်တောင်ဖက်တွင်ဖောင်တောင်ကုန်းရှိပြီးအနောက်ဖက်တွင်တစ်တွန်းနှင့်ရှိနေသည်ချောင်းချောင်းမှကျုပ်စစ်တပ်ကိုစပြီးဦးဆောင်ကလေးကတခုတည်းသောရည်ရွယ်ချက်ကတိုင်းပြည်ကြီးကတပုံတွေကိုရှင်းထုတ်ဖို့ပဲပြီးရင်တိုင်းပြည်ကိုငြိမ်းချမ်းစေမယ်လို့တန်တိတ်ထင်ချထားခဲ့တယ်အခုတော့ကျုပ်ကိုစန့်ကျင်တာတောင်ပိုင်းပြည်နယ်ပဲကျန်တယ်ကျုပ်ကလည်းပြည်နယ်ပေါင်း100ရဲ့ခေါင်းဆောင်ဖြစ်လာခဲ့ပြီခမားတို့ကိုအားကိုးပြီးကျုပ်အောင်မြင်နိုင်မယ်လို့မုတ်ချယူနေတောင်ပိုင်းကိုသိမ်းပြီးရင်တိုင်းပြည်မှာပြဿနာတွေမရှိတော့တဲ့အတွက်ယာဒူးတွေဒဏတွေကိုအတူမျှဝေပြီးခန်းစားကြမယ်ဟုတ်ပြောသည်
အကုန်လုံးကနေမှတ်တရက်ကမကြခင်စစ်ပွဲအနိုင်ရမယ်လို့မျှော်လင့်ပြီးဝန်ကြီးချုပ်ရဲ့ကံကောင်းမှုအရေးအောက်မှာနေနိုင်မယ်လို့မျှော်လင့်ပါတယ်ဟုပြောသည်ချောက်ချောက်သည်အစီခံတို့အားအရက်ထပ်ယူလာစီကညနေသည်အထိတောက်စားကြသည်ချောက်ချောက်သည်တောင်ဖက်ကိုလက်ညှိုးညွန်ကစိုးရီနဲ့လူစုကသူတို့ဖက်ကလူတွေတစ္ဆာဖောက်မှာကိုမတိကြရှာဘူးကောင်းကင်ဘုံကငါဖက်မှာရှိတယ်ဟုတ်ပြောသည်ထိုအခါရွှင်ယူမဝန်ကြီးချုပ်စင်ချင်ပြီးပြောတင်ပါတယ်ရန်သူတွေတိသွားလိုက်မယ်ဟုတ်ပြောသည်ချောက်ချောက်ကရှိကခမရတို့ကကျုပ်ယုံကြည်ရတဲ့မိတ်ဆွေတွေပဲ။ဘာလို့ဆင်ခြင်ပြီးပြောရမှာလဲ။ဟုတ်ဆိုသည်။ထို့နောက်ရှာခုဖတ်သူလက်ညှိုးညွန်ကလျူဘေးနဲ့ဇူးကလျံကသူတို့ရဲ့စစ်သားနေနေလေးနဲ့ဘာလို့နိုင်မှာမလို့လဲ။သူတို့ကယူတုပြီးထိုက်ဆန်းတောင်ကူတောင်လှောက်ခါချနေသေးတယ်။ဟုတ်ပြောသည်။ပြီးနောက်သူ့ဤအမှုထမ်းတို့ဖက်လက်ကကျုပ်အခု54နှစ်ရှိပြီတောင်ပိုင်းပြည်နယ်ကိုသိမ်းနိုင်ရင်တော့ပြောစရာပဲဟိုးအရင်တုန်းကတောင်ပိုင်းပြည်နယ်ကချောင်းငယ်စားနဲ့ကျုပ်ရင်းနှီးခဲ့ပြီးသဘောတူညီမှုတွေရှိခဲ့တယ်ဒါပြင်သူ့သမီးနှစ်ယောက်ဖြစ်တဲ့တချောင်းနဲ့ရှောင်းချောင်းတို့ကအင်မတန်လှပါတယ်ဒါပေမဲ့သူတို့ကဆုံးချင်တဲ့ဇုံးယူရဲ့ဇနီးတွေဖြစ်သွားခဲ့တယ်အခုတော့ကျောင်းမြစ်နေပြီးမှမျိုးစင်ကြီးဆောက်ထားပြီးပြီတောင်ပိုင်းပြည်နယ်ကိုသိမ်းပြီးရင်တော့ဒီအမျိုးသမီးနှစ်ယောက်ကိုကျင်းနေငယ်မျိုးစင်မှာထားပြီးကျုပ်ရဲ့ကြံရှိနေတဲ့နေရက်တွေကိုအေးအေးဆေးဆေးဖြတ်သန်းမယ်။အဲ့ဒီလိုသာဆိုရင်ကျုပ်စံနာတွေပြေဝပြီ။ဟုတ်ပြောသည်။ထို့နောက်ချောက်ချောက်တီကျူတွေးကပြုံးသည်။ထို့အချိန်တွင်ကြီးကန်းတစ်ကောင်တီအသံကျဲလောင်စွာအာပြီးတောင်ပိုင်းသို့ပြန်သွားသည်။ချောက်ချောက်မှဒီအချိန်ကြီးဘာကြောင့်ကြီးအာရတယ်လဲ။ဟုတ်မေးသည်လာမင်းကြီးကအစ်မတန်တော့ပါတော့သူကနေ့နဲ့မပြီးတစ်ပင်ကနေထွက်သွားတာချောင်းချောင်းတီကြီးကလမ်းတချောင်းကိုကိုင်တာတင်ပေါ်ပေါ်တက်ပြီးဦးပိုင်းတွင်ရက်ပြင်းနောက်အရက်အနှင်းငယ်ကိုမြစ်ထဲသို့ပြစ်ထည့်လိုက်ပြီးအရက်ကိုဆက်တောင်းနေသည်ထို့နောက်ထိုလမ်းကိုချထားလိုက်ပြီးဒီလမ်းကိုအသုံးချပြီးအဝါရုံသဘုံတွေကိုနေနှင်းခဲ့တယ်လူီဘူးကိုဖမ်းနိုင်ခဲ့တယ်ယွမ်ရှောက်ကိုချိန်မုံပြီးယွမ်ရှူကိုအနိုင်ယူနိုင်ခဲ့တယ်။သူတို့ရဲ့စစ်တပ်တွေကကျုပ်လက်အောက်ကိုရောက်လာခဲ့ပြီ။ဒီလန်ကမြောက်ဖက်ဆိုရင်လျောင်တုံးအထိရောက်ပြီးတောင်ဆိုရင်ဒီတောင်ပိုင်းပြည်နယ်အထိခရီးရောက်ခဲ့တယ်။ဘယ်တော့မှမကြရှုံးခဲ့ဘူး။အခုဒီလိုလှပတဲ့ရှုခင်းတွေမြင်ရတော့တချင်းတပုတ်ဆူကျင်လာတယ်။ခမရတို့လည်းကျုပ်နဲ့အတူဆူကြပါဟုတ်ပြောပြီးတချင်းဆူနေသည်အရက်ခွက်မှာအရက်တွေပြည့်နေတဲ့အချိန်မှာတချင်းလဲစတင်နေဒါပေမဲ့ဘဝဆိုတာတူတောင်းပြီးရီမောရတဲ့နေ့ရက်ဆိုတာနေတယ်ရေဆက်အနေငယ်ကအလင်းအမြန်ပျောက်သွားတယ်လို့ဘဝဆိုတာလည်းအဲ့လိုပါပဲကောင်းကင်ဘုံတခင်ရဲ့အကြည့်အောက်မှာလူသားတွေကအကြီးအကျယ်ဆုံးဖြစ်ကောင်းဖြစ်မယ်ဒါပေမဲ့သူ့ရင်ထဲကဝန်းနေတဲ့အတွေးတွေထွက်လာခဲ့တယ်။စိတ်ထဲကိုဝင်လာတဲ့ဝန်းနေစရာအတွေးတွေကိုရှင်းလိုက်ကြတာပေါ့။ဒူကံချက်ခဲ့တဲ့အရက်လူမျိုးအကောင်ဆုံးသောအရက်တွေနဲ့ပေါ့။ငါရဲ့ငယ်ရွယ်နှုတ်ပြတဲ့နေ့ရက်တွေကြော်လွားသွားခဲ့ပြီ။ကြံရစ်တာကမဖြစ်သေးနိုင်သေးတဲ့ဆန္ဒတွေပဲ။မြေပြန့်တွင်ပြမှာစားခဲ့တဲ့သမင်သားပြောရှင်စွာနဲ့ထဆပြန်နေမြင့်မြတ်တဲ့ဧည့်သည်တွေအစုံအလင်နဲ့ပေါ့ငါရှိမှာအင်မတန်တောက်ပတဲ့အနာဂတ်ကြီးရှိနေတယ်ဒီမြေပြန့်လွင်ပြင်ကလမင်းကြီးလိုပဲအဲ့ဒီနေရာကိုရောက်ဖို့ကြိုးစားတာအချီးနီးဖြစ်ခဲ့တယ်ဘယ်တော့မှများငါဆန္ဒတွေပြေဝနိုင်မလဲဒါကိုဘယ်သူမှမဖြေနိုင်ဘူးဝမ်းနည်းမှုတွေကငါနှလုံးသားထဲကိုဝင်ရောက်လာပြန်နေဝေးကွာတဲ့တောင်ပိုင်းနဲ့မြောက်ပိုင်းကျေပြက်နဲ့အရှိနဲ့အနောက်ငါတို့တောင်းတတဲ့အရာကိုရဖို့သွားတဲ့ခရီးကအချီးနီးဖြစ်ခဲ့တယ်လူသားတွေရှင်တွေကတောင်းတတဲ့အရာ
ပျော်ရွှင်စွာစကားပြောကြတယ်။နောက်ငါနှလုံးသားကလောင်ကျွမ်းနေပြီ။တငယ်ချင်းဟောင်းတွေကနှုတ်ဆက်ကြတယ်။ကျေတွေကလမင်းကြီးအယောင်ကြောင့်မီးမိန်ကုန်နေ။ကြီးဟာတောင်ပိုင်းကိုပြန်သန်းပြီးတော့တစ်ပင်ကိုသုံးချိန်သုံးခါပတ်နေခဲ့တယ်။အနားယူစရာနေရာရှာမတွေ့ဘဲနဲ့ပေါ့။သူတို့ကမြင့်မားတဲ့တောင်ကိုတက်ရလဲမပင်ပန်းဘူး။နက်နဲတဲ့ရေပြင်ကိုဖြတ်ကျော်ရလဲမချေမနှက်မဖြစ်ဘူး။နေစားချူဟာမနာမနေနဲ့တီထောင်နိုင်ခဲ့တယ်။တင်ဘောရဲ့နောက်ပိုင်းဟာတိုင်းပြည်ကြီးကိုပိုင်ဆိုင်ရမဲ့သူရမဲ့အရာပါပဲ။အခြားသောသူတို့ကလည်းချောင်းချောင်းနဲ့အတူဆိုရာအင်မတန်နားထောင်ကောင်းနေသည်။သို့သောတူတီသောလူမဝန်ကြီးချုပ်စစ်တိုက်ခါနီးမှာဘာလို့နမိတ်မကောင်းတဲ့စကားတွေပြောနေရတာလဲ။ဟုပြောသည်။ချောင်းချောင်းကလှည့်ကြည့်လိုက်ရာသူတို့မှာရန်ကျူးနေစားလျို့ဖူဖြစ်နေသည်သူသည်ဟဲဖေးမှဖြစ်ပြီးစပြီးတာဝန်ထမ်းဆောင်သည့်အချိန်တွင်ကြောက်လန့်နေခဲ့သောတိုင်းသူပြည်သားတို့ကိုတည်ငြိမ်အောင်လုပ်ခဲ့ဖူးသည်ထို့အပြင်စာတင်ကြောင်းများလည်းစောင့်လုပ်ခဲ့သည်သူသည်ချောက်ချောက်လက်အောက်တွင်အမှုထမ်းသည့်မှာနှစ်အတန်ကြာခဲ့ပြီချောက်ချောက်မှတုတ်ကဘလို့နှမိတ်မကောင်းတဲ့စကားတွေပြောမိလို့လေဟုမေးသည်ဝန်ကြီးချုပ်ကလမင်းကြီးကကျေရွေရဲ့အလင်းရောင်ကိုမင်းမိန်စေတဲ့အကြောင်းကြီးကန်းကခိုနားရမရှိဘဲတောင်ပိုင်းကိုပြန်သွားတဲ့အကြောင်းဆက်ဆုပ်ထားပါတယ်။ဒါတွေကနမိတ်မကောင်းတဲ့စကားတွေပါပဲ။ကျုပ်ကျိုးစားပန်းစားနဲ့ဖွဲ့ထားတာကိုအထင်သေးတယ်။ထို့တော့ပြောပြီးနောက်ချောက်ချောက်တီသူဤလံဖြစ်လျူဖူအားတက်လိုက်သည်။အဲ့တဲ့တို့လည်းကြောက်လန့်ကရှူရှူပြန်သွားကြသည်။နောက်ရက်တွင်ချောက်ချောက်အမှုပြေသွားပြီးသူလှုပ်ခဲ့မိသည်ကိုနောင်တရလေသည်တိတ်ဆုံးသွားသောလျူဖူဤသားဖြစ်သူလျူရှိရောက်လာသောအခါချောက်ချောက်မှငုံကကျုပ်မင်းအဖေကိုတတ်မိခဲ့တဲ့အပြစ်ရှိပါတယ်မနေ့ကအင်မတန်မူးနေခဲ့ပြီးအဲ့ဒီလူလှုပ်မိတာကိုဝန်းနေနောင်တရမိတယ်မင်းအဖေကိုတိုင်းပြည်ကြီးရဲ့အမြင့်မြတ်ဆုံးဝန်ကြီးတဦးအနေနဲ့ဂုဏ်ပြုပါမယ်ဟုတ်ပြောပြီးစစ်သားတို့ကိုခေါ်ကာအလောင်းကိုသူဤဇာတိတို့ပြန်သေးသွားစီပြီးကောင်းမွန်စွာမြုပ်နှံစီသည်ရက်အနှင်းငယ်ကြသောမောင်ကျဲနှင့်ရွီချင်းတို့ရောက်လာကတင်မောတို့ကိုတန်ကျိုးဖြင့်ချီနောင်ထားပြီးဖြစ်ကြောင်းပြောသည်ထို့နောက်စစ်ချီတဲ့ရန်အမိတ်တောင်းခံနေသည်ကြီးရေနှစ်တန်လုံးဤခေါင်းဆောင်တို့စုဝေးကြနေသည်တပ်ဖွဲ့တိုင်းတွင်မတူညီသောအလတ်များရှိသည်မောင်ကျဲနှင့်ရွှေကျင်းတို့သည်ပင်မရစ်တက်ကိုဥဆောင်ကအဝါရောင်အလံကိုစိုက်ထူထားသည်ဇန်ဟဲမှာရှေ့ပြေးတက်ကိုဥဆောင်ပြီးအနီရောင်အလံလုံချောင်းသည်အနောက်တက်ကိုဥဆောင်ကအမဲရောင်အလံဝင်းဖိန်သည်ဘဲတောင်ပန်အပြာရောင်အလံလီထုံသည်ညတောင်ပန်အဖြူရောင်အလံစသည်ဖြင့်အသေးသည်ခေါင်းဆောင်ကြသည်ကန်းချေပေါ်တွင်မူရွှေဟောင်းသည်မြင်းတီတော်တက်အနီရောင်အလံလီထင်ကရှေပြေတက်အမဲရောင်အလံရွေးချင်းကဘဲတောင်ပန်အပြာရောင်အလံရှဟိုယွန်းကညတောင်ပန်အဖြူရောင်အလံစသည်တို့ဖြစ်သည်ရှဟိုတွန်းနှင့်ချောင်းဟုံတို့မှာအကူတက်အနီနှင့်ရှေပြီးရွှေချုံနှင့်ဇန်လျောင်တို့ကအထွေထွေအမှုထမ်းတို့ကိုဦးဆောင်သည်အလုံးပြည့်စင်ပြီးသည့်နှင့်ဘုံတို့ကိုတီးစေကတင်မောထွက်လေသည်တင်မောတို့ကိုတန်ကျိုးတို့ဖြင့်ချီနှောင်ထားသည်ဖြင့်လိုင်းရီတို့ဤလူးလွန်သောတံကိုမခံရသောအခါစစ်သားတို့သည်ဝမ်းမြောက်ကြလေသည်ထိုအရာကိုချောက်ချောင်းမြင်လျင်အင်မတန်ပီတိဖြစ်သည်ထို့နောက်စစ်တပ်တို့ကိုခဏပြန်လှည့်စေပြီးအကြံပေးတို့ကိုခေါ်ကာအစီအဝေးပြုလုပ်သည်ချောက်ချောင်းမှာကောင်းကင်ကြီးသာငါဖက်မှာမရှိရင်ငါဇာမနီငယ်ရဲ့အကြံကိုရနိုင်ပါမလားအခုတော့တင်မောတွေတစ်ခုနဲ့တစ်ခုဆက်ထားတော့စစ်သားတွေကမြေပေါ်မှာလမ်းလျှောက်နေရတယ်လို့ပဲနေမှာဟုတ်ပြောသည်ချောင်ရွေမတင်မောတွေကိုဒီလိုချိန်ထားပြီးမဲ့ရန်သူတွေရဲ့မီးနဲ့တိုက်မဲ့ဗျူဟာအတွက်ပြင်ဆင်ထားရမယ်ပြီးဟုတ်ပြောသည်ထိုအခါ၆၆ကရည်လီသည်ပြီးနောက်ခမည်းကအဝေးကြီးလျှောက်တွေးတော့နေ
ခမရ ပြောတာ မဖြစ်နိုင်ဘူး ဟုတ် ပြောသိ ရွှင်ယူမ ဆောင်ယူ ပြောတာ လေ နီးလန့်ကြတယ် ဘာလို့ရှိတာလဲ ဟုတ် မေးလျှင် ၆၆မ မီးကို တုံးရင် လေကို အားကိုးရမှာပဲလေ အခုက ဆောင်းရသည် လေက အနောက်ဘက်ကပဲ တိုက်တယ် တောင်ဘက်ရော အရှေ့ဘက်ကရော မတိုက်ဘူး ကျုပ်တို့က အနောက်မြောက်မှာ ရန်သူက အရှေ့တောင်မှာ သူတို့တော မီးကို တုံးရင် သူတို့ကို သူတို့ ဖျက်ဆီးရကြမှာပေါ့ ဘာမှ ကြောက်စရာမလိုပါဘူး အကယ်၍ ဒီအချိန်က ဆယ်လပိုင်း ဒါမှမဟုတ် နွေဦး ဆိုရင်တော့ မီးပေးအတွက် ကြိုတင်ပြင်ထားရမှာပေါ့ ဟုတ် ပြောသည် ထိုအခါ လူတို့က ဝန်ကြီးချုပ်ကို ဘသူမှ မရှင်နိုင်လောက်အောင် ပညာဉာဏ်ကြီးမားပါတယ် ဟုတ်ပြောကြသည် 66မှ မြောက်ပိုင်းစစ်တပ်က ရေချောင်းကျွမ်းကျင်မှုမရှိဘူး အဲ့ဒီလိုကြိုးတွေနဲ့မဆက်ထားရင် ဘယ်လိုမှစစ်ချနိုင်မှာမဟုတ်ဘူး ဟုတ်ဆိုသည် ထိုအခါ လူနှစ်ယောက်မှထပြီး ကျွန်တော်တို့ကမြောက်ပိုင်းကဆိုပေမဲ့ ရေချောင်းလဲကျွမ်းကျင်ပါတယ် ကျွန်တော်တို့ကိုစစ်တပ်အနေငယ်သာပေးပါ စစ်တိုက်ရင်ရန်သူတွေကိုဖြိုခွင်းပြီး ရေမှာလဲထိုးချုံချောင်းတက်တည်ပြပါမယ် ဟုတ်ဆိုသည် သူပြောတော်သူနှစ်ဦးမှာကြောက်ချူနဲ့ဂျောင်းနန်တို့ဖြစ်ပြီးရွန်ရှောက်လက်အောက်တွင်အမှုထမ်းခဲ့ဘူးသူဖြစ်သည်ရေတက်ကခမရုနဲ့တင့်တော်မယ်မထင်ဘူးခမရုကမြောက်ပိုင်းမှာမွေပြီးမြောက်ပိုင်းမှာပဲကြီးမြင့်ကြလာကို့အသက်ကိုကိုကစားစရာလိုသဘောမထားသင့်ဘူးကျွန်တော်တို့ကြောက်ရှုံးခဲ့ရင်စစ်တပ်စည်းကမ်းအတိုင်းအရေးယူပါစစ်တိုက်မဲ့တင်းမောတွေအကုန်လုံးကိုကျိုးနဲ့ချီထားပြီးပြီ ကျွန်တော်တို့ကလေငယ်လေးတွေပဲရှိတော့တယ်အဲ့ဒါတွေနဲ့စစ်တိုက်ဖို့မတင့်တော့ဘူးကျွန်တော်တို့ကလေငယ်တွေပဲတယောက်တဝက်စီပေးပါပြီးရင်တစ်ဖက်ကန်းကိုသွားပြီးရန်သူခေါင်းဆောင်ကိုတတ်ပြီးပြန်လာပါမယ်မင်းတို့ကိုလေအစီးနှစ်စေးလန်စစ်တီနဲ့ဒူးလေးစစ်တီငါးရာပေးလိုက်မယ်မနေ့ပြန်မနေ့ပါပင်မတက်ကမြစ်ပေါ်မှာအင်အားပြမယ်မင်းတို့ကိုကူညီဖို့ဝမ်ဖင်နဲ့တင်ဘော့အစီ၃၀လွတ်လိုက်မယ် ထိုအခါထိုသူနှစ်ဦးတို့လည်းဝမ်းတာပြီးထွက်သွားလေသည်နောက်ရက်မနေ့9နာရီအချိန်တွင်66ဤတင်းမိုးတို့သည်အစဉ်သင့်ပြင်ဆင်ကဘုံတို့ကိုတီးခတ်လေသည်ခေါင်းဆောင်နှစ်ဦးတို့သည်လေအစီးနှစ်ဆယ်ဖြင့်တောင်ဖက်သို့သွားသည်တောင်ဖက်မှလူတို့သည်ဘုံတံကိုကြားတော့ကြောင့်လှမ်းကြည့်သောအခါလေတို့ကိုမြင်လေသည်တောင်ပိုင်းမှဟောင်တောင်နှင့်ဇိုးထိုက်တို့ကလေ၅စီးစီဖြစ်ထွက်ကရှန်သူနှင့်ရင်ဆိုင်သည် တတိနှစ်ကံကိုသာအာကိုသောကြောက်ချင်နှင့်ဇောင်းနံတို့သည်ရန်သူတို့လာသည်ကိုမြင်လျင်များသို့ဖြစ်ပြစ်စေသည်ထိုများတို့ကိုဟောင်တန်ကသူ၏တိုင်းဖြစ်ကာလိုက်သည်ထိုအခါကြောက်ချူကသူ၏လံကိုကင်ကဟောင်တန်နှင့်တိုက်တော်လဲပထမတခွက်တွင်ပင်အသက်ခံလိုက်ရသည်ကျိုးထိုက်သည်ဇောင်းနံနှင့်တိုက်ပြီးဇောင်းနံကိုတတ်လိုက်သည်ဇောင်းနံ၏အလောင်းသည်ရေထဲသို့ကျသွားသည်အခြားသောလေတို့သည်လဲ ပြန်လှည့်ပြေးကြသည်တောင်ပိုင်းစစ်တပ်ကလည်းအနောက်မှလိုက်၍တနေရာအရောက်တွင်စစ်ကူအဖြစ်ရောက်လာသောဝမ်ဖင်ဤတပ်ဖွဲ့နှင့်တွေ့ရာတိုက်ကြလေသည်ဝမ်ဖင်သည်တောင်ပိုင်းပြည်နယ်ရေတပ်ဖြင့်မစ်ရှင်နိုင်မန်းတီသောအခါပြန်လှည့်လေသည်ဟောင်တန်နှင့်ဂျိုးထိုက်တို့ကနောက်မှလိုက်တိုက်သည်တို့တော်လဲစစ်တပ်တို့အဝေးကြီးအထိရောက်သွားမည်ဆိုသည့်ဖြင့်ဂျိုးရီက အလံဖြူဖြစ်ချက်ပြကပြန်လှည့်ရင်ချက်ပြလိုက်သည်ကျိုးရီမှအခြားသောအမှုထမ်းတို့အားမြောက်ပိုင်းတင်းမောရဲ့ရွက်တိုင်တွေကတစ်ပင်ကြီးလိုကြီးမားတယ်ဆောက်ချောက်ကလည်းအင်မတန်ညံများတယ်သူ့ကိုဘယ်လိုချိန်မုန်းရမလဲဟုတ်မေးသည်ညီသူမြပြန်မဖြေကြပေထိုအချိန်တွင်လေတစ်ချက်တိုက်လိုက်သောကြောင့်ဆောက်ချောက်တင်းမောပေါ်ရှိအလံအဝါရောင်သည်အောက်သို့ကျသွားသည် ထိုအခါဇိုးရွီကရည်ပြီးဒါနမိတ်ဆိုးပဲဟုပြောသည်ထိုအခိုက်မှာပင်လေကရုတ်တရက်တိုက်ပြန်ပြီးကြီးမားသောလိုင်းတို့ကကန်းဆက်ကိုရိုက်ခိုက်သည်မိမိတို့တပ်ဖွဲ့ရှိအလံကပါလေကြောင့်တလူလူလွင့်သွင်းသွားသည်ကိုမြင်သောအခါဇိုးရွီသည်အကြောင်းအရာတစ်ခုကိုတတိပြုမိလိုက်သည်ထို့နောက်ကျဲလောင်စွာအော်ဟစ်ပြီးအစမတွေးထွက်ကရုတ်တရက်မိလေသွားလေသည်